ုနီးနဲ့ပြင်းစီယောဂလေးဆိုတာဗာယောဂလေးလေပေါ့နော်ဒီမှာကြည်လိုက်လို့ရှိရင်ပုံမှန်နားလဲအောင်ပြောမယ်ဆိုတော့မျက်စိသွေးကြောပေါက်တာပေါ့မြင်လောက်ထိခိုင်းနိုင်တော့ယောဂဆိုတာမျက်စိသွေးကြောပေါက်တယ်ဒီမှာအပုပ်လေးမှာကြည်လိုက်မယ်ဆိုရင်ပထမဦးဆုံးပြထားတဲ့အပုပ်လေးပြီးပုံမှန်လူတယောက်ရဲ့မျက်လုံးလေးအပုပ်ပေါ့နော်မြင်လောက်ပုပ်ပေါ့စီချိုသွေးချိုယောဂဖြစ်သွားလို့ရှိရင်မျက်စိအမြင်လောက်မှာရှိတဲ့သွေးကြောလေးတွေဖန်ချီမြင်သွေးကြောလေးတွေကပေါက်သွားတယ်နော်ရောင်ရမ်းမှုတွေဖြစ်လာတယ်ပေါ့အဲ့လိုဆိုကျွန်တော်တို့ကအမြင်လေးနော်မျက်စိအမြင်ကြားလာနိုင်တယ်ကံမကောင်းလို့ရှိရင်မျက်စိကွယ်တဲ့စက်တီဖြစ်နိုင်တယ်နောက်တစ်ခုကကျတော့အတွင်းတဲ့ယောဂပေါ့နော်အတွင်းတဲ့ဆိုတာကကျတော့မျက်စိမှာမန်ဘလူးလေးရှိတယ်ပေါ့မျက်စိရဲ့မန်ဘလူးတွေကပုံမှန်မှာဆိုရင်ကြည်လင်နေရမယ်ဒီမှာဆိုရင်အတွင်းတဲ့ဖြစ်နေတဲ့လူတွေကြည်လိုက်ရလို့ရှိရင်မျက်စိရဲ့မန်ဘလူးတွေကဘာဖြစ်နေသို့တိတ်လိုမျိုးပေါ့နော်အကလေးတစ်ခုဖြစ်သွားတာတွေ့မယ်မျက်စိအမြင်အားလေးကြားလာမယ်နောက်တစ်ခုကကျတော့ရေတဲ့ယောဂလေးဖြစ်နိုင်တယ်နောက်တစ်ခုကကျတော့မျက်စိသွေးကြောပိတ်ဆို့မှုကြောင့်အမြင်အယုတ်ထိခိုက်နိုင်တဲ့ယောဂလေးဆိုပြီးတော့ဖြစ်လာနိုင်တယ်အဲ့တော့စီချိုနီးနွယ်မျက်စိယောဂဖြစ်လို့ရှိရင်သေချာတာကအမြင်အာရုံလေးကျဆင်းလာမယ်နော်တိတိချာချာကုသမှုမပြည့်လို့ရှိရတော့မျက်စိကွယ်ယောဂရနိုင်ပါတယ်ဒါဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်တဲ့ကျွန်တော်တို့ပေါ့နော်အလုံးလုံးနိုင်တဲ့အရွယ်တွေဖြစ်တဲ့အသက်25ကနေ84နှစ်အသွေးပေါ့နော်ဒီအလုံးလုံးနိုင်တဲ့အသက်အရွယ်အပိုင်းချောင်းမှာတဲ့အမြင်အာရုံပေါ့တနည်းအားဖြင့်ပြောမယ်ဆိုမျက်စိကွယ်နိုင်တဲ့အဓိကအကြောင်းရင်းထဲမှာဘယ်သူကပါနေလဲဆိုတော့စီချိုယောဂကြီးပါနေတာကိုတွေ့ရတယ်အခုကျွန်တော်တို့ဒီ2020မှာပေါ့နော်ဒီစီချိုယောဂကြောင့်မလို့မျက်စိကွယ်တဲ့လူတွေခဏတမခဏတန်ရှိနေတယ်။2030ခုနှစ်ရောက်လို့ရှိရင်သူတို့တွေကဆက်သက်တန်ဒီတိုးနိုင်ပြီးတော့2050ခုနှစ်ကြာလို့ရှိရင်14.5တန်အထိစီချိုကြောင့်မလို့မျက်စိကွယ်တာကြီးတိုးလာနိုင်တယ်ဆိုပြီးတော့စာတန်းတွေကနေပြီးတော့ဖော်ပြထားပါတယ်။အဲဆိုရင်ကျွန်တော်တို့ကစီချိုနီးနွယ်မျက်စိယောဂတွေဖြစ်မယ်ပေါ့နော်။ဖြစ်မယ်ဆိုရင်ဆရာကြီးကျွန်တော်တို့ဖြစ်နိုင်လားလို့မေးမှာပေါ့။ဖြစ်နိုင်လားဆိုဘယ်လိုလူတွေမှပုံဖြစ်လဲပေါ့။စီချိုချက်တာနဲ့ကြာနေတဲ့လူတွေနောက်တစ်ခုကကျွန်တော်စီချိုထိုင်အောင်မကောင်းတဲ့လူတွေတပြိုင်တည်းမှာပဲစီချိုယောဂဆိုတာသူကအဖော်ပေါင်းတွေနေလာတယ်သူရဲ့အဖော်ပေါင်းတွေကြည့်မယ်ဆိုရင်သွေးတော်ယောဂသွေးထဲမှာအဆီဓာတ်များတဲ့ယောဂလေးနဲ့တွဲဖြစ်နေတဲ့လူတွေတပြိုင်တည်းမှာပဲနော်ကြောက်ကပ်ပြည့်စည်နေတဲ့လူတွေမှာဆိုရင်စီချိုနီးနဲ့မျက်စိယောဂတွေကပိုဖြတ်တယ်ပေါ့နောက်ဆက်ဆရာကြီးစီချိုမြင်းနီးနီးရဲ့မျက်စိယောဂတွေကျွန်တော်တို့ဘယ်လိုလုပ်သိနိုင်တယ်ပေါ့ညာသောအဖြစ်အချုပ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကစီချိုနီးနဲ့မျက်စိယောဂဆိုတာဒီလက္ခဏာမပြဘူးအချို့ကကြတော့လေမျက်စိထဲမှာနည်းနည်းလေးမုံလာတယ်မျက်စိကိုကြည့်လိုက်လို့ရှိရင်မျက်စိအရှိမအမဲစင်းလိုမျိုးတစ်ခုခံနေတယ်လို့ပြောပေမယ်ညာသောအဖြစ်ကြည့်လိုက်မယ်ဆိုတော့လက္ခဏာမပြဘူးလက္ခဏာမပြရင်ဆရာကြီးကျွန်တော်တို့မျက်စိစစ်ဆေးတက်သလားပေါ့မျက်စိစစ်စစ်ဆေးတက်သလားလို့မေးမယ်ဆိုရင်ကျွန်တော်တို့ရန်ကုန်ပြည်သူ့ဆေးရုံကြီးမှာလှုပ်ထားတဲ့เนาะဒီစီချုံနီးနဲ့မျက်စိယောဂစစ်ဆေးမှုနဲ့ပတ်သက်ပြီးတော့ပြောပြချင်ပါတယ်အဲကျွန်တော်တို့ရန်ကုန်ပြည်သူ့ဆေးရုံကြီးမှာဆိုရင်စီချုံနီးနဲ့မျက်စိယောဂစက်တန့်စစ်ပေးတဲ့ဟာကိုအပန်းစင်ပေါ့နော်အစိုးရရုပ်ခွင့်ရေးဖြစ်တဲ့ဂျာတာပဒင်းနေနေလတနာရန်ဒီ၃နိုင်မှာမျက်စိစစ်ဆေးမှုကိုပြုလုပ်ပေးနေပါတယ်။အဲ့ဒီမျက်စိစစ်ဆေးမှုရလန်းလေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့က2016ခုနှစ်ကနေ2019ခုနှစ်လေးနှစ်တာကာလအတွင်းမှာပေါ့နော်စီချုံနီးနဲ့မျက်စိယောဂကိုလူဦးရေပေါင်း1955ရောက်ကိုစစ်ဆေးလိုက်တယ်။စစ်ဆေးလိုက်တဲ့အခါကျတော့ဘာသာတွေ့လဲဆိုတော့ညင်လောကိုထိခိုက်နိုင်တဲ့မျက်စိယောဂကြီး၄ယောက်မှ၁ယောက်လုံးတွေ့တာကိုနော်ကျွန်တော်တို့တွေ့ရှိရတယ်။အဲ့ဒီအထဲမှာမှနော်ချစ်ချင်းကူတောင်းမှုမခံယူဘူးဆိုရင်မျက်စိကွယ်နိုင်တဲ့လူဦးရေပြီးလူ၂၀ကိုစစ်မဲ့ဆိုရင်လူတယောက်တွေ့တာကိုเนาะတွေ့ရှိရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကစီချိုနီးနဲ့မျက်စိယောဂဆိုတာစစ်ဆေးသက်ပါသလားဆိုရင်တော့ကျွန်တော်တို့စစ်ဆေးမှုပြုလုပ်သက်ပါတယ်။ဒါဆိုစစ်ဆေးမှုပြုလုပ်မယ်ဆိုဆရာကြီးကျွန်တော်တို့ဘယ်အချိန်မှာဆက်ရတော့မလဲ။အဲ့တော့အမျိုးအစားနဲ့စီချိုယောဂကိုစီချိုယောဂဆိုပြီးစသီးတဲ့အချိန်မှာကိုကျွန်တော်တို့ကစပြီးတော့စစ်ဆေးဖို့လိုအပ်တယ်။နောက်တစ်ခုကကျတော့စစ်ဆေးလိုက်ပြီပေါ့စစ်ဆေးတွေးရှိခြင်းအပေါ်မှာမူတည်ပြီးတဲ့အခါကျတော့ကျွန်တော်တို့ကနေ့စဉ်သို့မဟုတ်ကိုယ်နဲ့ပြသနေတဲ့ဆရာဝန်ရဲ့ညွှန်ကြားချက်တိုင်းလိုက်နာပြီးတော့စစ်ဆေးဖို့လိုအပ်ပါတယ်အဲ့လိုဆိုရင်စစ်ဆေးလိုက်ပြီပေါ့စစ်ဆေးလိုက်ပြန်ရလန်းအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဘယ်လိုဆင့်လုပ်မလဲကောင်းတဲ့လူတွေဆိုရင်ကျွန်တော်တို့ကတစ်နေ့ဟုတ်တစ်ခါနနေ့ဆက်တိုက်ဆက်လိုက်တယ်နနေ့ပြီးသွားလို့ကောင်းနေသေးတယ်ဆိုရင်ကျွန်တော်တို့ကနနေ့ချပြီးဆက်တယ်ကောင်းနေသေးတယ်ဆိုတော့၃နေ့မှတစ်ခါစစ်ဆေးမှုပြုလုပ်မယ်အကယ်၍စစ်ဆေးလိုက်တယ်ပေါ့ညလောထိခိုက်မှုစနေပြီဆိုရင်ကျွန်တော်တို့က6လသုံးမုံတနည်းမှာပြန်လည်စစ်ဆေးမှုပြုလုပ်ဖို့လိုအပ်တယ်။အဲ့လိုမဟုတ်ဘဲနဲ့တော့ညလောထိခိုက်တဲ့မျက်စိယောဂဖြစ်နေပြီးချစ်ချင်းပဲကုသမှုမခံယူဘူးဆိုရင်မျက်စိကွယ်နိုင်တဲ့အနေထားမှာရှိတယ်ဆိုတော့ကျွန်တော်တို့ကမျက်စိထုခုဆရာပေါ်နဲ့ကုသမှုခံယူဖို့လိုအပ်ပါတယ်။နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နေ့တူဝါကြည့်နေတဲ့လူနာလီနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ဒီစီချိုနီးနဲ့မျက်စိယောဂနဲ့ပတ်သက်တဲ့နော်လူနာလေးလူနာတူအကြောင်းကိုကျွန်တော်ဥပမာနဲ့တကွာပြောပြမှာဖြစ်ပါတယ်။ဒီကျွန်တော်ရဲ့လူနာလေးကိုကြည့်လိုက်မယ်ဆိုတော့ပေါ့နော်အမျိုးသားအသက်က50ခုနေပေါ့နော်။သူကကျွန်တော်တို့စီယူလာပြရတဲ့အကြောင်းရင်းကကြတော့ဒီဆရာဝတ်တူကညီလွဲလိုက်တယ်ပေါ့နော်။သူကစီချိုတွေက445ပေါ့။စီချိုတွေအရန်တဲနေတယ်။သွေးတိုးကလည်းပဲ180 130ဆိုတော့သွေးတွေလည်းအရန်တိုးနေ။အ
အဲကြောင့်မလို့ကျွန်တော်တို့စီးချိုဆရာဘော်စီကိုလွဲလိုက်တယ်လွဲလိုက်တဲ့အခါကျွန်တော်တို့ကရာဇဝင်ပြန်မေးလိုက်တယ်ပေါ့နော်အဲ့ဒီရာဇဝင်ပြန်မေးလိုက်တဲ့အခါကျတော့ तू ဟာစီးချိုယောဂရှိတာ6နှစ်ရှိပြီသွေးတို့ယောဂရှိတာလည်း3နှစ်ရှိနေပြီဖြစ်တယ်ဒီပြိုင်တဲမှာပဲကျွန်တော်တို့ကနော်စီးချိုရဲ့နော်နောက်ဆက်တွဲတွေကိုမေးမြန်းတာလေးစစ်ဆေးမှုတွေလုပ်လိုက်တဲ့အခါကျတော့အဲ့ဒီလူနာမှာဘာသွားတွေ့လဲဆိုတော့နော်ခြေထောက်တွေလက်လေးတွေမှာထုတ်တာကျင်တာဖြစ်တယ်နောက်တစ်ခုကသွေးစိတ်စေလိုက်တဲ့အခါကျတော့ကြောက်ကန့်အာနေနေတာကိုတွေ့တယ်ဒီပြိုင်တဲမှာပဲသူ့ရဲ့နော်ညီနကိုဖြစ်တဲ့သွေးတွေအစီတိုင်းများနေတာကိုလည်းတွေ့တယ်တွေ့တယ်ဆိုတော့သူ့မှာကြည့်လိုက်လို့ရှိရင်စီးချိုယောဂဖြစ်တာကြာပြီစီးချိုထိတာမကောင်ဘူးသွေးတို့ထိတာလည်းမကောင်ဘူးသွေးထဲမှာလည်းအစီတိုင်းများနေတယ်ကြောက်ကန့်ယောဂလည်းရှိနေပြီဆိုတဲ့အတွက်ကြောင့်မို့သူဒီမျက်စိစစ်ဆေးမှုပြုလုပ်တဲ့သလားပေါ့ပြုလုပ်တဲ့တယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ကမျက်စိစစ်ဆေးမှုပြုလုပ်လိုက်တဲ့အခါကျတော့သူ့ရဲ့မျက်စိမှာမြင်တော်ထိခိုင်းလိုက်တော့နော်ဒီမျက်စိမှာရှိတဲ့ဆန့်ချီမြင်သွေးကြောလေးတွေကနော်ယိုစိတ်မှုတွေဖြစ်နေတာကိုတွေ့ရတယ်အဲ့တွေ့ကြောင့်မို့ကျွန်တော်တို့ကဘာလုပ်လိုက်ရလဲဆိုတော့မျက်စိအထူးကူးဆရာပေါ်နေအခုသူကကုသမှုခံယူနေပြီတဲ့အခါကျတော့မျက်စိကိုပေါ့နော်လေစာပက်တာကိုပြုလုပ်နေရပါတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးစောစောစီစီနော်ယောဂစပြီးတော့ဖြစ်တဲ့အချိန်ကျွန်တော်တို့စီကိုရောက်လာတဲ့အချိန်မှာမျက်စိကိုစိတ်မှကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုတော့နော်လိုအပ်တဲ့ကုသမှုခံယူနိုင်မယ်အဲ့ဒါမှအမြင်အာရုံဆုံးရှုံးမှုကိုကာကွယ်နိုင်မှာဖြစ်ပြီးတော့ကျွန်တော်တို့ကပျော်ရွှင်တဲ့ဘဝကိုရရှိနိုင်မှာဖြစ်ပါတယ်Sifam, caring for well-being.